မင်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ17ရက်မနက်ပိုင်းမှာတင်ပြပေးမယ်ရေဒီယို NUG ပြည်တွင်းသတင်းကောင်းစင်များကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်မြို့သားညညရေးအစိုးရက49နှစ်မြောက်ကချင်အာဇာနည်နေ့သို့တဝန်လွှာပေးပို့တဲ့သတင်းရမခတိုင်းစစ်ဌာနချုပ်နှင့်မြို့85ခုကိုသိမ်းပိုက်နိုင်သည့်အထိစစ်တပ်ပြိုလဲနေတော်လဲမင်းအွန်လိုင်းယူနေ၍ဆက်လက်ကောင်းမှနေဟုNUG ယာယီသမရပြောတဲ့သတင်းပြည်သူတွေဟာစစ်အုပ်စုကိုမကြောက်တော့တဲ့အတွက်စစ်အုပ်စုဟာပြတ်သုံးရတဲ့အခြေအနေရောက်ပြီလို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဆိုတဲ့သတင်းတန်ခင်းတမန်ခင်းမှာစကားဆဟာမရရတဲ့အပေါက်ကတိုးဝင်နေရတဲ့အခြေအနေရောက်သွားခဲ့ပြီလို့ပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ဆိုတဲ့သတင်းမနာရေးစစ်မျက်နှာမှာပြည်သူတဦးချင်းစီကကြာရနိုင်ရခန်းကဏ္ဍကနေပါဝင်နေကြတဲ့အတွက်အကြံဖက်စစ်အုပ်စုဟာအခြေအနေမလှဖြစ်နေပြီလို့ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်အတည်ပြုတဲ့သတင်းစတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားဖွယ်သတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ